Sambo Dada Namo Dada Bhagavato Arahato Dhamma Sambo Dada Kana Sidiya Chizu Roshin Siyaro Vyaji Dhamma Mavado Dila Romya Gokhan Yusau Dijane Nibhan Yojong Diya Romya Mya Nayu Mata Jim Chibare Shem Yaji Vya Dubhayu Diya Navrita Tuyo Gong Bondu Kamya Oga Da Garo Jupi Nyinya Pya Pya Garo Jabasu Oh Gata, Kayagan, Vasigan, Mandogan, Tava Doda, Kadeido, Abidugu, Pyava Zijin, Achunga, Patema, Dudiya, Tadiya, Taji, Naji, Toji, Myaha, Paya Yerana, Taya Yerana, Sangha Yerana, Yeranam yatum marugu, ayuadi, alimya, leso moye, shiko buzo, pumyo mansho, rovai shimya. Payatea tanga yanam yatum marugu, ayuadi, alimya, leso moye, shiko buzo, pumyo mansho, karoja da buzo na panama dagisa karawa, maha kutu kansi na paundo chao. Sounded Lila Tana Saki Parmi Kutu Munyoyin Menesin Kuwama. Mimi Sik Chanda Chang, Mia Sik Chanda Chang, Chen Kong Chito, Mnepo Tai Kalela Lansin. Mizima Bribera Tiaro Mnepo Limia Sola Gusa Tiosa. Chin Chan Choku Kanto Nanja to Nyam Sichakwa Si. Sucha Ambandi. Inataha. Pensa Dila, Tamaya Sami, Noganga Dawa, Dilam Dita, Mibandi, Dudiambi, Ambandi, Tidrani Nataha, Pensa Dila, Tamaya Sami, Noganga Dawa, Dilam Dita, Mibandi, Tadiambi, Ambandi, Tidrani Nataha, Pensa Dila, Maya Sabi, no Gandawa, Dilan Dita, Me Bandi Yamamata, Me Tamatita, Ama Radiya, Namo Tata Bhagavato, Arahato, Tama, Tambu Tata, Namo Tata Bhagavato, Arahato, Tama, Tambu Tata, Namo Tata Bhagavato. Arahato Dhamma Sambho Dhatta Namo Dhatta Bhagavato Arahato Dhamma Sambho Dhatta Bhavdhandara Nanki Sami Dhamandara Nanki Sami Dhangandara Nanki Sami Bhavdhandara Nanki Sami Dhamandara Nanki Sami Dhangandara Nanki Sami Surya Dutiyam Dudiyami Bhodhandra Nangisami, Dudiyami Dhammandra Nangisami, Dudiyami Tangandra Nangisami, Tadiyami Bhodhandra Nangisami, Tadiyami Dhammandra Nangisami, Tadiyami Tangandra Nangisami. Titrana Kamana Paripona, Ama Radivasiya, Sujanga Patina. Panadi Pada, Viramadi Degavaran, Tamadi Yami, Adena Dana, Viramadi Degavaran, Tamadi Yami, Kamedu Mesasara, Viramadi Degavaran, Tamadi Yami, Mudawara, Viramadi Degavaran, Tamadi Yami, Tura Miraya, Misavamada Dana, Viramadi Degavaran, Tamadi Yami. Dina tamba dita. Ama mani vasya. Dini tana nyutaki na dhammaya chasana thaukuni. Nyama taki thangta yashisana di. Pyadu lasan satiye tining nini.
ခရစ်တကနေ2020 ဇန်နဝါရီလ5ရက်ရန်ကုန်တိုင်းဒေသကြီးဓာမွေမြို့နယ်6မြောင်းအရှိရက်ခွဲ့အောင်မင်္ဂလန်လန်မိသားစုဂျာသဗရီဝါတွင်ဝါပါဆွန်းလောင်းအတင်းကြီးနဝမအကျေမြောင်းဆွန်းအောင်ပွဲဓမ္မပူဇာတပည့်မှာနောက်ဆုံးညအနေနဲ့ဘုမုံဟောကြားမဲ့တရားကတော့ဩကာသခရောကျွေစိတ်တ္တဩကာသခရောကျွေစိတ်တ္တတရားကောင်းစီပါတယ်တို့တရားပွဲတွေမှာဩကာသခရောကျွေနဲ့ခရောကြတယ်စာကြတယ်အိမ်မှာလည်းပဲကိုယ့်အကိုဒီချမ်းကပန်းတော်စိစက္ကလူတန်းလေးရဲ့အချိန်မှာယန္နာသုံးပါးကိုဩဃာသခရောချိုးနဲ့ခရောကြတယ်။အမြဲမှပြည့်ရဲ့ထူချတဲ့ဗုဒ္ဓဘာသာကျင့်စဉ်တစ်ခု။ဘယ်ခေတ်ကနေစပြီးတော့ပေါ်လာတယ်ဆိုတာတော့အတိအကျမသိပေမဲ့အင်းဝါခေတ်လောက်ကနေစပြီးတော့မြန်မာလိုဩဃာသစတဲ့ဆိုလာကြတယ်ဆိုတာကြားဘူးလေ။ကောင်းမောင်ခင်မာတော့ဒါရီရှိနေလို့ဆိုလိုတာပေါ့။ဩကာသနေစာပြီးတော့မှအာငါးပါးသီလတရဏဂုံသုံးပါးနဲ့ငါးပါးသီလခံရကြ။ဥပမာတိလင်္ကာနိုင်ငံမှာဆိုရင်ငါးပါးသီလခံယူတဲ့အချိန်မှာနမောတတနဲ့တခါဆက်ဆုလိုက်ရှိတဲ့အဟံဗန္တိဆိုတာလည်းမဟုတ်ပါဘူးအဟံဗန္တိဘုံတို့ဒီမှာပါဠိတော်တရားဆရာတို့ရေးပြီးတော့ထည့်လိုက်တဲ့ပုံစံမျိုးဖြစ်တယ်နောက်ပြီးတော့ရမောဓမ္မိတံဝတိထဆိုတာသံဃာရဆိုတဲ့ကမ္မတကားတဲ့အာမဗန္တိရမောဓမ္မိတံဝတိထဆိုတာဆိုတဲ့အတိုင်းလိုက်ဆိုပါဒီလိုပြော follow me ဆိုတာရမောင်ဒါမိတ္တမတိတ္ထအာထိုင်းနိုင်ငံမှာအဟံဗန္တိအလို့ဆိုတာရှိတယ်အများနဲ့ဆိုရင်မယံဗန္တိအလို့ဆိုတယ်နည်းနည်းလေးခွဲရမှာတော့ဝိတုံဝိတုံရခဏထာယဆိုတာငါးပါးသီလကိုတခုစီတခုစီစောင့်တည်ပါလေဆိုတာသူအဲ့ဒါတွေထည့်တခုကြိုးရင်ဇန်နယ်လေးခုကြာအောင်မကြိုးပဲနဲ့တည်ရှိအောင်ဆိုတဲ့အယူဆမျိုးဒီနေ့ဩကန္တကရောကြိုးရဲ့စိတ်ဓာတ်ဆိုတာဒီစိတ်ပိုင်းဆိုင်ရာရှုထောင့်နေဟောမယ်ဆိုတာတရားကောင်းစီကြည့်ရင်ထင်ရှားပါတယ်မနေ့ညအာတင်ငန်းကျုံမှာတာရုနုမောဒနာစိတ်တဟောခဲ့ဒီနေ့ညဩကာသကရောချိုစိတ်တအာဒီထဲမှာအတိတ်ပဲနားလေဆိုရင်အနေစဉ်ဘဝမှာအများနဲ့ဆက်ဆံတဲ့နေရာမှာအဆင်ပြေဖို့အတွက်ကြိုင်းချင်မှုတွေပါပြီးသားမှာဩဃာသနဲ့ social relationship skill လို့ခေါ်တယ် social skill လို့လည်း social skill ဆိုတာလူမှုဆိုင်ရာကြိုင်းချင်မှုလူမှုဆက်ဆံရေးဆိုင်ရာကြိုင်းချင်မှုတရားနဲ့တရားဆက်ဆံတဲ့နေရာမှာပြဿနာမဖြစ်အောင်မကဘူးအချင်းချင်းလည်းပဲအကူညီပြီးတော့အေးတူပူညာနေထိုင်နိုင်အောင်ဒီဩဃာသကရောကျိုးစိတ်ထက်ထက်တည်ပြီးဘာဖြစ်လို့အေးတူပူညာနေနိုင်ဖို့ကအရေးကြီးတော့ဆိုတော့ကိုတယောက်တည်းနေလို့မရဘူးလေ
တအိမ်နဲ့နေလို့လုံချုံမှုမရှိအဲ့ဒါကြောင့်စုပေါင်းပြီးတော့နေကြတယ်စုပေါင်းပြီးတော့နေလိုက်တဲ့အခါကျတော့မိကျိုးတွေဘာတွေတွေ့ရတာလဲပဲအာစိတ်သက်သာတယ်အများရဲ့ကုန်ကြမှုနဲ့ဆိုတော့လမ်းတွေပိုင်းခင်းရတာလည်းသက်သာတယ်တချို့နိုင်ငံတွေမှာတချို့ဥရောပနိုင်ငံတွေမှာတော့ရမှာနေပို့ပြီးတော့ပို့ပြီးတော့လုံချုံတော့ရမှာကျတော့တဦးနဲ့တဦးတိနေကြတော့ဒဇိုင်းနဲ့ဝင်လာရင်ချက်ချင်းတိအဲ့လိုလုံချုံတဲ့နေရာမျိုးမှာတအိမ်နဲ့တအိမ်တော်တော်အလံကဝေးတဲ့နေရာမှာနေကြအဲ့ဒီလိုမျိုးလည်းရှိအဲ့လိုမျိုးနေတယ်ဆိုရင်မြို့ထဲနဲ့မတူတာကမိန်းလေးစနစ်လည်းပဲအဲလူနေနေနဲ့သူစီရအောင်တူးရမယ်ညောင်းနေပေါ်မယ်ဆိုတော့စီပွားရေးရက်ချင်မခိုင်အဲဒါအိမ်နိုင်အိမ်နိုင်ရကိုအောင်မိန်းလာမိန်းလာတွင်းနေမိန်းလာစနစ်တွေရှိအဲနောက်တစ်ခုကဥပမာအင်္ဂလန်နိုင်ငံမှာဆိုရင်အိမ်နိုင်အိမ်နဲ့ဒီလိုမြို့ထဲမှာနေတဲ့အိမ်နဲ့ဆိုအိမ်နိုင်အိမ်နိုင်အဲရေးရဲအမ်မီးရဲ့နောက်ပြီးတော့ဂက်စ်ပိုက်လိုင်းရဲ့အိမ်နိုင်ကိုရောက်တယ်အိမ်နိုင်ရောက်တယ်ဂက်စ်အိုးနဲ့သမင်းချက်ဆရာမလို့အမ်ဂက်စ်ကိုပိုက်လိုင်းနဲ့တည်လာမိဖို့ကြောင့်လေ့ကျင့်တယ်ခလုတ်ဖွင့်ပြီးတော့ချက်ဒါပေမဲ့အဝေးမှာဒီအိုးမှာတော့မှာဆိုရင်ကြွားတယ်ဒါတရွာနဲ့ဒီအဖမ်းစရာကမွေးမြူရေလုတ်တဲ့နေရာလေဆိုရင်ဒိဋ္ဌာန်တဲ့နေရာအများကြီးပြရတဲ့ခါကျတော့တဲ့အိမ်နဲ့တဲ့အိမ်အလန်းကွာဝေးတယ်ကြောင့်မို့ပိုင်လိုင်းတွေတွေ့တဲ့ကုန်ကြစိတ်မကမ်းမိဘူးအဲ့ဒါကြောင့်မရှိဘူးကုမ္ပဏီတရားလည်းမတွေ့ဘူးအစိုးရလည်းမတွေ့ဘူးမတွေ့တဲ့ခါကျတော့ကိုယ့်အနေကိုဒီသူတို့လှုပ်ထားတဲ့စနစ်ကစီနဲ့ချက်ပြောတဲ့စနစ်စီရလည်းပဲထန့်ကျစ်ကြီးအဲ့ဒါအိမ်နဲ့အိမ်နဲ့မှာသူတို့အဲ့ဒါမျိုးရှိဒီပြီးခဲ့တဲ့တနည်းခွဲလောက်ကအင်္ဂလန်နိုင်ငံမှာပုံပုံရိတ်တန်ကြီးထောင်းတဲ့ခါကျတော့တော်ရွာတယ်မှာအဲဖမ်းတဲ့ခုဆယ်ခါလောက်ရှိရဲ့နေရာကိုဝယ်ပြီးတော့ခုရိတ်တန်လုပ်တယ်ဆိုတော့အဲ့ကျမှအများနဲ့နေတဲ့အကျိုးကျေးဇူးပို့ပြီးတော့တည်ရအများနဲ့နေရဆိုတော့အချင်းချင်းအဆောင်ရှောင်တဲ့ကိုလုံခြုံမှုတွေရှိအမ်နောက်တစ်ခုကျတော့ infrastructure လို့ခေါ်တဲ့ဒီမီးကြီးရေကက်စတီနောက်ပြီးတော့မိန်လာမိန်လာချောင်းတွေမိန်လာပိုက်တွေအဲ့ဒါတွေအများနဲ့တုံးတဲ့ခါကျတော့အစိုးရကအစိုးရဒီစနစ်တွေချပေးတယ်အဲ့ဒီ infrastructure တွေရှိအတော်ရမှနေခါကျတော့မရှိ
ကောင်းတဲ့ကြတော့တော်ရမှာနေရတာအင်းနေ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 မရှိဘူးအနေဆုံးတိတ်နဲ့တိတ်အဲဆေးကတော့ဝေးတယ်ဆိုတော့သူ့အတန်းကိုကြားဖို့ကိုယ်အတန်းသူ့အတန်းသူကြားဖို့တည်းမရှိဘူးမြို့ထဲမှာနေရတဲ့အကြောင်းတရားတော့ဘုရားရှိခိုးတန်ညံလို့နဲ့ဟောပအိမ်ကနေပြီး ตรีปีเนี่ยชินายไปโกนายหอบไปสวยอีพอมุสุเสร็จเนี่ยพอมุสพอมุสุเสร็จเนี่ยตันเชนลงตาดิไม่ลงโทอตันนี้ลงหอบไปเองอัตเสร็จซะดิไม่ลงแล้วอ่ะอืมอะกองเนี่ยสุจนด้วยนี่แหละ အခုပြောချင်တာကအများနဲ့နေတယ်ဆိုရင်တော့အများနဲ့နေတယ်အောင်နေရတယ်အများနဲ့နေတယ်ဆိုတာလည်းဒါလွယ်ကူတဲ့အလုပ်တော့မဟုတ်ဘူးမောင်နှမသားသမီးမိဘနဲ့သားသမီးအဲ့လိုနေရတော့မှအလျှော့တင်းနေအများနဲ့လုပ်ကြ ရှော့တင်းနေအများအများလုပ်ကြတယ်။ကြောင်မြန်တာတယောက်ကြည့်ပြီးတော့နားလည်းမှုရှိအောင်စူးစမ်းပေးတာတွေအဲ့ဒါမျိုးတွေလုပ်ပြန်။အဲ့ဒီအဲ့မှာမိသားစုဝင်တယောက်ကအလိုက်မသိဘဲနဲ့အင်ဂျန်နောက်ကြတဲ့တခြင်းခွေနာအရန်စုတယ်စားတဲ့ဟိုစားခြင်းတောက်ခြင်းနဲ့မမှန်ဘူး။အင်းတငယ်ချင်းတွေလည်း အများကြီးခေါ်လာတဲ့ဆိုရင်အဲ့ဒါမျိုးဆိုရင်တော့မိသားစုတွေမှာပြဿနာတွေဖြစ်နေတယ်စကားများတယ်ဘုရင်ကြောင့်မှနေတဲ့ကံမှာလေဖုန်းတို့ကဟိုငယ်ကလေးအစားပြီးတော့ဆရာသမားတွေအများနဲ့ဆိုတော့စီးနေကန်းနဲ့အဲ့လိုအုပ်ချုပ်တာ စိနေကန်းအထုတ်တဲ့ဆိုတာပုဂ္ဂိုလ်တူဦးချင်းတူဦးချင်းကိုယ့်ရဲ့လွတ်လပ်မှုကိုရှော့ပေးရတယ်။ကိုယ့်ရဲ့လွတ်လပ်မှုကိုရှော့ပေးတဲ့အခါရရှိတဲ့အကျိုးကျေးဇူးကတော့group protection ဆိုတာအုပ်စုဒါမှမဟုတ်အတိုင်းဝိုင်းရဲ့ကာကွယ်ပေးမှုကိုခံယူရတယ်ခံစားရတယ်။အဲကျောင်းတဲ့တရားရဲ့ တောင်းတဲ့တိုင်းမှာရှိတဲ့တန်ခါတန်ခါတို့ရဲ့အဲကာဝယ်ပေးမှုအရေးအဟောင်းတာကိုလိုချင်နေဆိုရင်အဲ့ဒီအဲ့ဒီကြောင်းတက်ရဲ့စီနေစီကံကိုလိုက်လာတယ်အိမ်မှာလည်းဒီတိုင်းပဲလုပ်ငန်းခွင်မှာလည်းဒီတိုင်းပဲအပဲကုန်းဒီမှာလည်းလုပ်တယ်ပဲရုံးမှာလည်းလုပ်တယ်အဲ့ဆိုအဲ့ဒီရုံးရဲ့နာမည်အဲ့ဒီရုံးရဲ့ဂုဏ်သိက္ခာကကိုယ်ကာဝယ်ဆောင်ရှောက်ပေးတယ် အဲ့လိုကာဝေဆောင်ရှောက်ပေးအောင်ဆိုရင်အဲ့ဒီယုံမှာကိုကအလုပ်ငယ်အောင်အဲ့အလုပ်ယုံမှာရှိတဲ့လူတွေနဲ့အစင်ပြေအောင်နေရတယ်ကိုဟာကိုနေတာတော့မှတယောက်တည်းနေတဲ့အိမ်မှာကိုယ့်ရဲ့ပန်းဟိုဒီတောင်းရွှေ့လိုက်ဟိုတောင်းရွှေ့လိုက်ဒီနားချလိုက်ဟိုနားချလိုက် တပတ်နဲ့တပတ်ဒီလနဲ့တလားကိုယ့်အကူတော်မှာကိုယ်စိတ်ကမတူဘူးပြောင်းလဲနေအများနဲ့နေတယ်ဆိုတော့ပြောမနေဘူးမင်္ဂလာဆောင်တရားဟောတဲ့အခါဘုံမောကကြိုးစီကြက်စီအဲကွန်ဂရက်ဂျူလေးရှင်းလှုပ်လေရှိခုံပြူတယ်ခုံယူတယ်ပေါ့ အာရှင်ပြလဲဘာကိုဘာအဖိုးကြီးပြီးတော့ဒီမျိုးလိုဘာဖြစ်လို့ခုံယူတာဘာဖြစ်လို့ကွန်ဂရက်ဂျူလေးရှင်းလုပ်တာတော့အေးဟုတ်တော့ဟုတ်တယ်ကွန်ဂရက်ဂျူလေးလုပ်တယ်ဆိုတာကအမင်္ဂလာဆောင်ပြီးတော့အိမ်အောင်ပြီးတော့လင်မရနေနဲ့တိန်နေမှန်ဒူနေတယ်ဆိုရင်တော့တရားနဲ့တရားတိခံဖို့ပြင်ပြီးတော့အဲတရားက တမင်ကျော်စားခြင်းနဲ့တယောက်က
สัมปยุตต้องจริงนะมันไม่น่าสาในคู่ลงโดยอย่างเลยเป็นวันจีเป็นมันอันนี้คู่เป็นถ้าสุขคุ้มครองมาสุขอันนี้ตัวอะไรครับที่เอากับพบไปสี่ตัวจริงนะที่เอากับพบไปสี่ตัวจริงนะสุขมากแค่ตัวไหนตัวอ่าพิเศษแต่ไม่ครบผู้พบกันพบไปขาดเรื่องตัวนี้จะอยู่สี่ตัวไหม ตัวเสด็จทานไอ้ที่เราคู่จองจานเนี่ยพวกเจ้าจะสู้จานเลยครับมันเนี้ยสโลงอ่ะมันได้ครับแต่กลัวกุมภัยยาเราไปพบไปสีตัวอะไรจะได้ที่ไปสีตัวอะไรอย่างวิเชียรสิวิเชียรสิอะไรสิฮะแล้ววิเชียรสิอะไรเนี้ยเนี่ยคู่เข็ดลู่ล้อหายแทนมาแต่ยังเนี่ยแต่ยังเสกวังกวยวุสุรัยยันเนี่ยยันรวยไป ท่านเจ้าโอกาสแท้มาอดีตการจ่าเด็กสักเล่าเงาชิคโฮปูโซภูมิยมันโชไปบาร์เรโดจันทร์ในฮาริอาโนปนามาดีโอกาสท่านยังอายุมุจูรันพยายามตั้งให้อายุมุจูร นำเย็นยิ่งคู่แก่ตัวชิคกี้พายจะพูดมีมันชอบครัวยาตัวจูอาเจ้าอะไรยาตัวกระโรบีเรนเอาไปมาคู่เย่สิ่งคู่เย่ได้แล้วว่าพาลูเจเน่สุดเลยนี่สุดเลยสุดเลยนั่นเป็นที่เราคู่สิ่งคู่อันนี้คู่ลูลานต้องได้อายาสิ่งคู่สิ่งคู่ปุ๊บเลย เดี๋ยวพูดไปนะสุดท้ายเลยลูกคนอดีตแท้มากายกรรมวิสิกรรมโนกันอะไรก็ยิ่งไปเลยอาจจะเจ็บนั่นคือการชิคกี้พายจะพูดมีมันชอบอะไรก็ยิ่งไปเลยเจ็บนั่นเจ็บชิคกี้พายจะพูดมีมันชอบอะไรสิ่งเดียว ผมคนนี้จะเรียนในส่วนที่เห็นมาอิโมชันไปดีมันก็ชอบเรียนมาเป็นบางสัญญาณชอบมาแล้วส่วนกายกรรมวิสิกรรมโนกันอันนี้ต้องมีในชอบไหมมานะกูชอบชาบูด้วยอันนี้จริงดูดีนะแต่ในโอกาสนั้นจริงส่วนมานะนั้นจริงชอบ ต้องเจนส่วนต้องเจนชอบมานากันเน้นเน้นทั้งหมดมานากันมันเน้นไปเนี่ยตัวเองโอกาสต่างกันที่รู้เพี้ยนนี่เลยมาหูที่หูไปโอกาสต่างไปรู้เพี้ยนนี่เลยไอ้ที่ดูมาเก่านะชาวพิโรธดุยได้สิเนียนได้สิ โอกาสตาเนี่ยจะไปการสู้เลยจะไปการเลยไปเอลูเซตเดชี่นี่ดีเลยสิผมมันโอกาสตาสู้เราสู้เลยโอกาสตาเซตเนี่ยไม่ยากเลยโอกาสตาเซตเนี่ยพาพาหัวตรีเพียร์ดานของพาวเทมเพียร์ดานเราสิลูโลกาอีกแค่มาลูเรียนเดียวนะเดียวเพียงยากเลยเพียงเอามานานก่อนคอมเพติชัน เปลี่ยนใส่นักคนนี้เนี่ยมาลู่ว่าเปลี่ยนแค่ไหนอ่ะสิ่งนี้ก็ถ้าเราเปลี่ยนแค่ไหนสุดเปลี่ยนใส่เนี่ยตอนเดียร์เนี่ยมันลุกไหนเนาะแต่อู้เช่นเปลี่ยนเหตุสารพารุเปลี่ยนจริงๆเนาะเพราะมันลุก อันตายอวัยเนี่ยโอซูเนี่ยรู้สึกอ่ะไอ้รุ่นนี้อ่ะเลยสอบไปเปลี่ยวเหตุไอ้รุ่นมันนี่ยังไอ้รุ่นมันนี่ลงชมมือมือชีโรยันดริสันอันยาสุขันเลยเป็นโอซูเนี่ยนี่จ้าโอซูเนี่ยมันนี่ได้ดริสันอุมาจารุจิตติตุ
ုစုနဲ့မနေတဲ့တ attva တွေအဲ့လိုတ attva တွေဆိုရင်မွေးလာတဲ့အခါ6កောင်လောက်ဆိုရင်တကောင်လောက်ပဲအများဆုံးတကောင်လောက်ပဲဟိုပါတစ်နှစ်သူရဲ့အသက်တစ်နှစ်အာပြည့်အောင်နေရတယ်ဇန်နာရီကတော့တခြားတ attva တွေစားလာခံရတယ်အဲ့ဒီကြာပေါ်စားလေးတွေကိုမွေကလာပြီးတော့ခိုက်စားလိုက်တခါခါဟိုကြာတွေကိုမချင်တဲ့ကျွဲတွေကလာခိုက်စားလိုက်တမင်တွေကလာမတမင်ဟိုချင်းတဲ့တွေကလာခိုက်စားလိုက်အဲ့ဒါမျိုးတွေတော့ဘာဖြစ်လို့တော့ဆိုတော့အမေတယောက်တည်းနော်ဟိုအမေတကောင်နဲ့ကြာမတကောင်တကောင်ပဲသူရဲ့ကလေးကိုစောင့်ရှောက်တာပေါ့။နောက်ပြီးတော့မွေးပြီးတော့မွေးခံစားတော့ဆယ်ရက်နှစ်ပတ်လောက်မျက်စိလုံးဝမခွင်ကြားတယ်။အမေကလုံးလုံးမိခိုးတာ။အမေကတကောင်နဲ့သူကလည်းပဲလူသားတွေလိုတိုင်းဝမ်းနဲ့မနေတဲ့ခါကျတော့nursery တို့ nurse ဒီဒီကလေးထင်းနဲ့ nurse တို့အဲ့ဒီအဲ့ဒီဟာလည်းမရှိဘူးမရှိရင်ကျတော့သူထမင်းသူဘိုက်ဆိုင်သူကလေးကိုဒီတိုင်းပြစ်ထားပြီးတော့အစာပတ်ရှာတာအဲ့ဒီအချိန်မှာသူကလေးလုံးဝအကာအကွယ်မရှိအကာအကွယ်မဲ့တခါတခါပြန်လာတဲ့ခါသူကလေးကိုပြန်တွေ့တိုင်းရှင်းမတွေ့တိုင်းရှင်းအဲ့ဒီလိုဟိုကြောက်စိတ်နဲ့နော်အန်ဒရယ်ကိုအများအားတွေးနေရတဲ့အတွက်ကြောင့်မလို့အဲ့ဒီဒရိတ်ဆန်တွေကနှစ်ရက်သုံးရက်သူ့ကလေးလေးကိုတခါလေးနေရာရွှေ့ရအိမ်ရွှေ့ကတကောင်နဲ့နေတယ်ချင်းတေးကအုပ်စုနဲ့နေတယ်ဆိုပေမဲ့သူအာကလေးမွေးခံနေတာသူကသူအမေအဲ့ဒီကလေးမွေးမယ်ချင်းသေးမှရသူကအမ်သူကသူသွားနေသူကသူကလေးမွေးကလေးမွေးချင်းသူ့ရဲ့ကလေးလည်းပဲခမျက်စီအောင်ချက်ချင်းမဖွင့်နိုင်တယ်အဲသူကလေးကိုသူလည်းဒီလိုပဲကြားမှလို့ပဲအာဒီတိုင်းဖြစ်ထားပြီးတော့အစာသားချာကျွေးရအဲ့ဒီအချိန်မှာသူကလည်းပဲအစာခံရတာလေခဏခဏဖြစ်တယ်အဲ့ဒါကြောင့် group protection နည်းအောက်စုရဲ့ကာကွယ်ပေးမှုအဲ့ဒါသိလို့အဲ့ဒါအရန်ကိုအကောင်ကြီးတယ်တမင်ကြီးတယ်မဟုတ်တမင်မဟုတ်အစင်ကြီးအကောင်အရန်ကြီးတယ်အဲ့ဒါတော့မှတော့အုပ်စုနဲ့နေလို့လုံခြုံမှုရှိတာကလေးမွေးပြီးဆိုရင်ဆင်မအရာသူ့ကလေးကိုမထားထားအောင်တခါအာပေးဆက်နာမနဲ့မနဲ့20အတွင်းမှာတခါဆင်ပေါင်းစားလေးရရထားရလို့ရနိုင်ဝဲလောက်ဆိုရင်ဆင်အုပ်ချင်းနဲ့တော်တယ်ကိုရှောက်သွားဖို့အတွက်စင်တယ်ရှိတယ်။ပြနေလည်းမနေဘူး။သူမွေးတယ်နေ။ဘာဖြစ်လို့တော့ဆိုတော့အဲ့ဒီသွေးလေးတန်လေးနဲ့အဲ့ဒီအနတ်လေးရတဲ့ခါမှာအန်ဒရီလာမှာဆိုလို့စင်ပေါင်းစားလေးအတွက်အန်ဒရီညာမှာဆို။အဲ့မွေးတဲ့နေရာမှာရှိတဲ့သွေးလေးတန်လေးလည်းဒီခါလည်းအမေလုပ်တယ်စင်မအရာဖုံနေပိုင်းနဲ့ပြန်ပြီးတော့အာဖုံတာပြန်ပြီးတော့ဖုံတာအဲ့ဘုံဆိုလို့ကျန်တာကတဘာဝအဖြစ်တက်ရှိတတ်တော်ရတယ်။အုပ်စုနဲ့အများနဲ့နေတဲ့အခါကျမှလုံခြုံမှုရှိတယ်။အုပ်စုနဲ့မနေနိုင်မနဲ့ဟိုတကောင်နဲ့နေတဲ့ဒရိစံနေဆိုရင်ခါတော့ငါပြောသလိုအရေးအတွက်နေတယ်။အန်ဒရေနဲ့တွေ့ကြုံတဲ့အခါမှာအန်ဒရေ
ဝါစာပါအန်ဒီပေတော့ခံရလူသားတွေအနေနဲ့ကြတော့သူဦးချင်းသူဦးချင်းဆိုရင်တော်ရင်ဒရေးစံနေနဲ့တွေ့တဲ့အခါမှာကိုယ်ကိုကဝဲဖို့များစွာမဖြစ်နိုင်ဘူးများစွာမဖြစ်နိုင်ဘူးအဲဒါကြောင့်မိသားစုနဲ့နေကြတယ် အတိုင်းဝိုင်းနေနေကြအတိုင်းဝိုင်းနေနေတဲ့အခါမှာအတိုင်းဝိုင်းဒီအုပ်စုကကိုယ်ကိုလက်ခံအောင်ဆိုရင်ဆင်လဲဆင်ကြောက်ပြီးတော့အများကြီးအစည်းကမ်းကိုလိုက်တာချင်းသေးတယ်ချင်းသေးရောက်လိုက်နာရကျွဲရိုင်းနေဆိုရင်ကျွဲတယ်အလိုက်သူလည်းပဲလိုက်နာခွေးတွေအုပ်စုနဲ့နေရတယ်သူအခွေးတွေလည်းခွေးအလိုက် မြင်းလေဆိုရင်မြင်းလားအဲ့လိုပဲသူ့စီနီယာနဲ့သူအဲ့လိုနေရမြင်းလေဒီဟိုရေချောင်းကူးခံနေမှာအရန်စိတ်ဝင်စားစရာကောင်းတယ်ခေါင်းဆောင်လုပ်တဲ့မြင်းအရင်ကူးလာအဲသူရောက်မလာခင်ကျန်တဲ့မြင်းနေမကူးသေးဘူးဆောင်ပုံငယ်တော့သတိထားမိရဲ့ ကိုယ့်ရဲ့ဆန္ဒကိုအများနဲ့နေနိုင်ဖို့အတွက်ကိုယ့်ရဲ့ဆန္ဒကိုမျိုးသိပ်ထားတယ်ဆိုတာခဏခဏမျိုးသိပ်ထားတယ်ဒီကပေါက်ခွဲတတ်တယ်မမျိုးသိပ်ဘူးဆိုရင်အဲ့ဒါလည်းပေါက်ခွဲတတ်တယ်အများနဲ့ပြဿနာဖြစ်ပြီးတော့ပေါက်ခွဲတတ်တယ်ဒါကြောင့်အများနဲ့နေတယ်ဆိုတဲ့အခါကတွေ့တာမဟုတ် တန်ခါဆိုတဲ့အများနဲ့အုပ်စုနဲ့နေတယ်အဲ့တော့တန်ခါမှာစီရင်စီရင်အများကြီးရှိတယ်အတူနေနိုင်အောင်တူဦးချင်းကျင်းရမယ်တိတ်ခါပုတ်တယ်လည်းရှိတယ်အများနဲ့နေနိုင်အောင်အများကိုယ်ကိုလက်ခံအောင်တူဦးချင်းကျင်းရမယ်ဆိုရင်အုပ်စုနဲ့အုပ်စုကိုလည်းကျင်းရတာလည်းရှိတယ်ခန္ဓာကားတို့ဝိပင်ကားတို့ဝိပင်ဒီဝိနည်းလေးပါရှိ အဲ့တော့ထားတော့လူတွေနဲ့ပတ်သက်ပြီးတော့ဘုံဘုံတို့ဟိုငါးပါးသီလပြောမယ်ဆိုရင်ဒါအများနဲ့အေးဒီပူများနေလို့ရအောင်ကျင့်ရအောင်အကြမ်းမဖက်ဘူးသူများကိုအနိုင်မကျင့်ဘူးသူ့အတက်ကမတက်ဘူးဆိုတာကိုယ်နဲ့အတူနေတဲ့တခြားလူတွေကိုယ်အိမ်နီးနားချင်းနဲ့ကိုယ်အာမခံချက်ပေးလိုက် ကျွန်တော်မကြောက်နဲ့ကျွန်တော်အေးစင်းစင်းနေပါတယ်ဘယ်သူကမှအန္တရာယ်မပေးပါဘူးဘာနာတိပါဏဝေရမေတိတ်္ခာပရံသမာတိယအဲ့လိုဆိုလိုက်တာ ਨੇ ဘေးရလူတွေဒီမက်ဆေ့ချ်ကိုရတယ်ဘေးရလူတွေကဒီလိုမက်ဆေ့ဆိုလိုက်တာ ਨੇ ကိုယ်ကလည်းအဲ့ဒီဘာနာတိပါဏဝေရမေပရမဆုံးတိတ်္ခာပုဂ္ဂိုလ်ဆိုလိုက်တယ်ကိုယ်ကလည်းအဲ့ဒီမက်ဆေ့ချ်ကိုရတယ်ဟောဒီပုဂ္ဂိုလ်တွေက အေးစေတဲ့ပုဂ္ဂိုလ်တွေအေးစေနေတဲ့ပုဂ္ဂိုလ်တွေအကြမ်းမဖက်တဲ့လူတွေသူများအတက်အန္တရာယ်ကိုအန္တရာယ်မပေးဒီမလုပ်တဲ့ပုဂ္ဂိုလ်တွေကိုယ်အဲ့ဒီ ရှင်ပြိုင်တဲ့စိတ်ကများတယ်အလိုလိုနေနေကိုယ့်ဟာကိုယ်စိတ်ထဲမှာမလုံမချုံဖြစ်တယ်အများနဲ့နေတာစိတ်ထဲမှာမလုံမချုံဖြစ်တယ်ပြိုင်တာဘာသူနဲ့ပြိုင်တာကိုတည့်တဲ့လူနဲ့ပြိုင်တာကြောင်းမှာပြိုင်နေဆိုနေပဲကလေးတွေကသူတို့ကြောင်းကကလေးတွေနဲ့ပဲပြိုင်တယ်သူတို့အတန်းနဲ့ကလေးတွေနဲ့ပြိုင်တယ် ဘုံညာဆိုရင်စာတင်နိုင်ဆိုရင်အဲဒီစာတင်နိုင်ကိုအတန်းနဲ့ကိုတိတဲ့ကိုရဲ့အတန်းပေါ်အတန်းပတ်တဲ့ classmate တွေနဲ့ပြန်ပြီးတော့ပြန်အဲ့တော့အတူတူနေရမယ့်ပုဂ္ဂိုလ်တွေနဲ့ကိုကပြန်ပြန်နေဆိုတော့ဘာတွေဖြစ်လာနိုင်လို့စံမွေးပဲပြန်နေတဲ့ဆိုတော့ကိုရဲ့ပြန်ပဲလို့ကိုသတ်မှတ်ထားတဲ့တရားကော ပို့ပြီးတော့တော်နေအမှတ်ပို့ပြီးတော့များနေကိုယ့်အစိတ်ထဲမှာမခံချင်း
ကိုအထက်ကိုရောက်တဲ့ခါမှလည်းပဲကိုရဲ့ပြန်တဲ့ခါစိတ်ရမှာကိုလိုပဲသူလည်းမခံချင်မခံတာတနည်းအောင်ပြောမယ်ဆိုရင်တူရဲ့အောင်မြင်မှုတူရဲ့ကြိုးစားမှုကိုကြည့်ပြီးတော့အချင်းချင်းစိတ်ထဲမှာမခံချင်မခံတာလေးဖြစ်အစီမကအဲ့ဒါမျိုးတွေဖြစ်အစိကတဲ့ဆိုတဲ့စကားလုံးကတိနေဟဆိုဆိုတာမေတ္တာကိုပြောတာမေတ္တာကိုပြောတာပြန်ဆိုင်မှုကမာနာလို့ပြန်ဆိုင်တဲ့ခါမှာကိုကตาတဲ့ခါတစ်ဖက်သားကိုကထင်သေးလိုက်တယ်ကိုကိုအဲ့ချိန်မှာယုံကြည်မှုရှိတယ်လို့ကိုကထင် self esteemconfident of the self esteem ကိုအခုယုံကြည်တဲ့စိတ်မျိုးဒါမဲ့ကိုယ့်အကိုယုံကြည်တဲ့ဒီအချက်ကသူများကိုပြန်ဆိုင်လိုက်လို့အဲကိုကတာနေတဲ့အချိန်မှာဖြစ်တဲ့ယုံကြည်မှုကိုယ့်ကိုယုံကြည်မှုဒီယုံကြည်မှုကအတုပဲယုံကြည်မှုအတုဘာလို့အတုလို့ခေါ်နိုင်လဲပါဠိလိုကြတော့တေယမံလို့ခေါ်တယ်။ตาသူရဲ့မံ။ဒါပြောမှလား။ပြိုင်နေတဲ့ခါမှာကိုကตาလို့ကိုပြုံးနေတယ်။ပြုံးနေတယ်မကောင်းဘူး။တစ်ဖက်သားကိုအထင်သေးတာ။အင်္ဂလိပ်လို superiority complex ကိုက superior ဖြစ်တယ်လို့စိတ်ထဲမှာခံစား။တခြားလူတွေကကိုလည်းမတော်ဘူး။ကြောင်းသားဆိုကိုလည်းအမှတ်မများဘူး။စီပေါ်ရပြိုင်နေဆိုရင်တော့ကိုယ်တော့ပိုက်ဆံမရှိဘူးအဲ့လိုထင်တာပေါ့လူအတိုင်းဝိုင်းထဲမှာနေရာရဖို့မျက်နှာပန်းရဖို့ပြန်ဆန်တဲ့ခါမှလည်းပဲကိုကပုံမျက်နှာကြီးတယ်လူတွေကကိုယ်ပို့ပြီးတော့အတိမံပြည့်တယ်ကိုယ်ပို့ပြီးတော့လေးစားတယ်ကိုအဲ့လိုထင်ပြီးတော့ဟိုလူတွေကတော့ဘယ်သူမှမသိပါဘူးသူတို့ကိုသူတို့ကတကောင်ကြွက်တဲ့ဘက်ဘလူတွေပါညာလူပါအဲ့လိုမြင်ပြီးတော့သူတို့ကိုထင်သေးတယ်ဒီတိုင်းချင်းတော့မဟုတ်နေတာပဲဒါမှမဟုတ်တာနိုင်တဲ့တယောက်နိုင်တဲ့အချိန်မှာပဲဟုတ်တယ်။ตาတဲ့တယောက်ตาတဲ့အချိန်မှာပဲဟုတ်တယ်။သူตาတဲ့အချိန်မှာတော့မတခြားလူတွေကသူတဲ့ตาများตาသွားမလားဆိုပြီးတော့တကြည့်ကြည့်နေကြည့်။အင်္ဂလိပ်လိုပြောတာက looking over your shoulder ဆိုတာသူ့ပခုံးကိုဟိုဘက်ဒီဘက်ဘယ်ဘက်ညာဘက်လှည့်ကြည့်နေတာသူများသူကိုမိအောင်လိုက်လာမှာတော့ဆိုတဲ့အတိနဲ့ကြောက်စိတ်ဒါကြောင့်ပြိုင်လို့တဲ့ကြောင့်မလို့ကြောက်စိတ်ဖြစ်တယ်နိုင်နေလို့လည်းကြောက်စိတ်ဖြစ်တယ်ကြောက်စိတ်ဖြစ်လို့ကိုနိုင်တဲ့အချိန်မှာတခြားလူတွေကိုလာပြီးတော့မတုံ့ပြန်ဆိုကိုဘာလုပ်တော့အနိုင်ကျင့်တာပေါ့အင်အားတွေတုံးတာပေါ့အင်အားတွေတုံးပြီးတော့ဒါကြားလို့ဆက်ဆိုင်ဒါမိသားစုဆက်ဆိုင်လည်းဖြစ်နိုင်တယ်မိသားစုထဲမှာတူဦးတယောက်ကခါတဲ့အာနာနဲ့အမေနဲ့အဲ့ဒါမျိုးပြီးအဲတခြားမိသားစုဖော်ဝင်တွေကိုဆက်ဆံတယ်တခြားမိသားစုဖော်ဝင်တွေကသူတို့စိတ်ထဲမှာခံစားရတယ်သူတို့လိုအပ်ချက်တွေကိုခိုင်းပြီးတော့ဆွေးနွေးတာပြောတာမျိုးအခွင့်အလမ်းမရှိဘူးအဲတရားနဲ့တရားအပေးယူလောက်တာမျိုးတွေမရှိဘူးဒီတက်ကဟောလီဒေးသွားတာပဲဖက်သွားမှာတော့အဲ့လိုတရားရဲ့ဒီလူတိုင်းရဲ့အကြံစီကိုယူပြီးတော့နောက်ဆုံးရဆွေးနွေးပြီးတနည်းသွားကြအဲ့လိုမျိုးလုံနိုင်တယ်ဆိုရင်တော့လူတိုင်းကမိသားစုထဲမှာအတိမတ်ပြုခံရတယ်လူတိုင်းကနေရာရတယ်လို့စက်တယ်မှာခံစားအဲ့ဒီလိုလူကိုကနေရာရတယ်မိသားစုထဲမှာနေရာရတယ်ဒီမိသားစုကိုတားဆီးရှိတာပေါ့ကိုရဲ့အတွေးတွေကိုလှုပ်ချင်တဲ့ဆန္ဒတွေကိုကိုရဲ့မိသားစုကအတိမတ်ပြုတယ်ဆိုရင်စိတ်ထဲမှာလုံခြုံစိတ်ထဲမှာလုံခြုံဘာဖြစ်လို့လဲဆိုတော့မိသားစုတွေမှာတရားနဲ့တရားပြိုင်တာမရှိတော့တချို့ကြတော့အော်မိသားစုချင်းဆိုပေမဲ့ဘယ်သူလားခါဖို့များလဲအဲလိုအချင်းချင်းပြိုင်တာလည်းရှိတယ်လင်မယားပြိုင်တာလည်းရှိတယ်မောင်နှမပြိုင်တာလည်းရှိတယ်ဒါမှမဟုတ်လည်းကိုယ့်ရဲ့
ဝန်ကွဲတွေကောင်းစင်တဲ့ပြိုင်နာတွေရှိရှင်လိုက်တဲ့အခါမှာကိုကနားတဲ့ဘက်ကအားနေတဲ့ဘက်ကဆိုရင်နာသူရဲ့မာနဟီနမန်လို့ခေါ် inferiority complex တိတ်တိတ်ငယ်တဲ့စိတ်တွေတိတ်ငယ်တဲ့စိတ်အားငယ်တဲ့စိတ်အဲ့ဒီတိတ်ငယ်တဲ့စိတ်ကအဲ့ဒီမာနဟီနမန်ဆိုတာအချင်းချင်းအိတ်တာဖြစ်စေ jealous နားလိုတဲ့စိတ်အဆင်ပြေတဲ့တယောက်ထိတ်တန့်ရောက်သွားတဲ့တယောက်လူများပို့ပြီးတော့အတင်းတိမှန်ပြုခံရတယ်အဲ့တယောက်ကကိုယ်ကစိတ်ထဲမှာကြီးပြီးတော့ကိုယ်စိတ်ထဲမှာမလုံးမချုံဖြစ်တယ် insecure ဖြစ်ဖြစ်ပြီးတော့အဲ့ဒီလူကိုတွေ့တိုင်းတွေ့တိုင်းစိတ်ထဲမှာကဲမှာဘာလို့သူ့ကိုအန်လယ်လို့မြင်တာကိုမမိတော့ thread ခေါ်တာပေါ့ချင်းချောက်ကိုယ့်ကိုချင်းချောက်နေတယ်ပုဂ္ဂိုလ်ကိုယ့်ကိုချင်းချောက်နေတယ်အဆင်တန်းရှိတဲ့ပုဂ္ဂိုလ်လို့မြင်တာသူ့ရဲ့ရှေ့မှာဆိုရင်ကိုယ်ကအတိမပြုမခံရဘူးခေါ်ပြောမခံရဒီခေါ်ပြောဆက်ဆံလည်းမခံရဘူးမျက်နှာငယ်တယ်အဲ့လိုထင်းပြီးတော့မလုံခြုံတဲ့စိတ်ကြောက်တဲ့စိတ်ကနေပြီးဘာဖြစ်သွားလို့ဆိုမနာလိုတဲ့စိတ်ဖြစ်လာတယ်မနာလိုတဲ့စိတ်နေဖြစ်ပြီးတော့ဘာဖြစ်သွားလို့စိတ်ဆိုးတာဖြစ်တာဒေါသဖြစ်တာဒါကြောင့်အဘိဓမ္မာမှာမနာလိုတဲ့စိတ် jealousy ဆိုတဲ့အိတ်တာသူကိုဒေါသရဲ့အုပ်စုထဲမှာထည့်တာကြည်မာနနဲ့ဒေါသဘလောက်နီးနီးကပ်ကပ်ရှိတော့တစ်ခုစီတော့တစ်ခုစီတဲ့ဒါနဲ့ तू ကလှုပ်လှုပ်တဲ့နေရာမှာလက်တွဲပြီးတော့လှုပ်တယ်အဲအရာတွေပေါ့အဘိဓမ္မာပြောတာတော့တစ်ချိန်တည်းမလှုပ်ဘူးလို့ပြောတာလောဘကမာနဟုတ်ပါမာနကဒေါသအုပ်စုထဲမှာမဟုတ်ပါဘူးဒါကြောင့်တစ်ချိန်ထဲမှာမလုပ်ဘူးလို့ပြောမလုပ်ဘူးဆိုရင်မဲ့ရှေ့ရှင်းနောက်ဆင်းသွားနေတဲ့လူတွေပဲသူကရှေ့သွားလိုက်ကိုယ်ရှေ့သွားလိုက်မာနနဲ့ဒေါသဗုဒ္ဓဘုရားတော်ထဲမှာကြတော့တစ်ခုပို့သေးတယ်မာန၃မျိုးအနောက်တိုင်း psychology မှာတော့နှစ်ခုပဲခံရပြောရတယ် superiority complex နဲ့ inferiority complex တာလူရဲ့မာနနဲ့နာလူရဲ့မာနဗုဒ္ဓဘာသာစိတ်ပိုင်းဆိုင် Buddhist psychology ထဲမှာကျတော့ဒီတူတဲ့လူအချင်းချင်းနိုင်ရှင်နဲ့မာနငါဘာကူးဆိုင်ဆိုင်တော့သူ့လောက်တော့ငါလည်းရှိတယ်ဆိုတဲ့ဟာနဲ့သူ့လောက်တော့ငါလည်းတက်တယ်သူလောက်တော့ငါလည်းပဲအတိတ်လေးရှိရဲ့သူလောက်တော့ငါလည်းစွန့်နိုင်နေဆိုတဲ့စိတ်ထားမျိုးဖြစ်တာသူအောက်ချိုးစားရှိတော့သူစီပါသွားဖို့လိုနေတယ်ငါသူစီတခါသွားရင် तू ကလည်းငါအဲငါစီတခါသွားဆိုတဲ့စိတ်မျိုးလေအစိတ်မျိုးလေဖြစ်ဘာဖြစ်လို့တော့ဆိုတော့ तू ဟုတ်ပဲအဲ့တချမ်းလူတယောက်စီသွားတာကိုသူကဟိုတင်ငယ်တဲ့အလုပ်နှိမ့်ကြတဲ့အလုပ်ဟိုအားနေတဲ့လူရဲ့လောရဆူပြီးတော့သူအောက်ကျတယ်လောရဆူသူစိတ်ထဲမှာအဲ့လိုသွားပြီးတော့အဓိပ္ပာယ်ယူဆတယ်အဲ့ဒီအဓိပ္ပာယ်ယူသူ့ယူဆနေသူသူ့အမြင်နဲ့သူသူဒုက္ခရောက်တာအဲ့ဒီယူဆမရှိဘူးဆိုရင်ဘာပြဿနာရှိလဲကောရမမြတ်စွာဘုရားဘုရားဖြစ်ပြီပင်စားကြီးငါ့အုပ်စီကိုတခါတယ်အကြာကြီးအဝေးကြီးလမ်းလျှောက်ကြွားလာဆရာကတပည့်စီသွားတာ
တပည့်ကဆရာစီလာတယ်ဆရာကတပည့်စီသွားတယ်မြတ်စွာဘုရားနဲ့ပြန်ဆောင်ရည်ကိုကြည့်အဲ့ဒီနေရာမှာမြတ်စွာဘုရားကဒီလူ9ယောက်ကငါကိုထင်သေးပြီးတော့ပြပစစပြောပြီးတော့ထွက်သွားတယ်ဆိုပြီးတော့အဲ့လိုစိတ်ထဲမှာတည်ရတာမရှိအာဃာတမရှိမြတ်စွာဘုရားကဒုက္ခရစရိယလမ်းမှမဟုတ်တာကိုမြင်တဲ့အခါမှာဒုက္ခရစရိယကိုဂျက်လက်တယ်ဂျက်လက်တဲ့အခါမှာပြစားရင်နာဟုကဘုရားအလောင်းဂေါရမယဟန်တို့နဲ့အတွေးကိုမမီဘူးအတွေးကြုံရလည်းမမီဘူးမမီတဲ့အခါကျတော့တို့တို့ဘေးရနဲ့ချီပြီးတော့တို့ကိုယ်တော်ရရတော့လက်လျှော့ပြီးတလောင်းတင်းတင်းကျင့်လာနေပြီးတော့ခုနှုတ်ခဏနဲ့ချက်ထားတဲ့ဆွမ်းပြန့်စားရမယ်ဆိုတော့စေငံတဲ့ပုံကိုဖြစ်သွားပြီတင်နေစိတ်ထဲမှာလည်းအဲ့ဒီလို disappointed ဖြစ်တဲ့စိတ်ကြီးဖြစ်တယ်ကောမယဟန်ကြီးကလည်းအဲ့လိုထုတ်ဖို့ပြောတယ်။ဘုံစိတ်ထဲမှာမှန်းကြည့်တာတော့ဘယ်လိုမှန်းကြည့်တာတော့ဆိုရှင်ကိုရောတော့မရတော့ပါဘူး။စင်ငန်းနဲ့ပုံကိုပြည့်သွားတယ်။ဘုရောမွေးကလေးကစားပြီးတော့ဘုရားဖြစ်မယ်ဆိုပြီးတော့တိလို့ကျုပ်တို့၅ဦးစလုံးကသုတ်သုတ်တော်နာမင်းကြီးရဲ့အမတ်ခံကြီးຢາຮູ້ນົກຖ້ວຍໄປຕໍ່ເດມາອຍິດເຕອຸບິລາສောင်းດີອະລະງາຜິດວ່າດີອဲ့ລູສະການမျိုးອဲ့ລູອຕວຍມືໂຕລູເສດແທ້ມັນຜິດແມ່ອဲ့ລູສະການမျိုးປ ્યો ມິແມ່ດີອັນນັ້ນແຫຼະຍັງໂຊເສດແຍ່ປີດໍບໍລະຂາຍານາມາຈິນີເລສະການນີ້ໂອ້ມີດາວົນທີ່ຕົ້ວແລ້ວສູ່ດາອະຄຸເຂမတော်ကားကောင်းကောင်းနဲ့လမ်းကောင်းကောင်းနဲ့တော့မှ9နဲ့6နဲ့ကြာတာပဲအဲ့ခေတ်ကဆိုရင်ဆဲလို့ကြာမလားမသိဘူးခေတ်ကဆဲစတဲ့အမှဒါပေမဲ့မြတ်စွာဘုရားကရောက်သွားတယ်သူတို့စီရောက်သွားရောက်တဲ့ခါမှတော့မှမြင်တဲ့ခါမှမှလာပြီးစေငံတဲ့ပုံကိုလာပြီးဘူးမှာထားပြီးတော့မကြိုးစိုးနဲ့ဒီလိုကလုတ်တယ်စိတ်ထဲမှာစိတ်ထဲမှာစိတ်ပြတ်တာဒေါသဖြစ်တာဘလောက်ဒီအာကောင်းနေစေဆိုတာတိတယ်ဒါပေမဲ့မြတ်စွာဘုရားကျတော့တို့ကိုကြည်တဲ့နေရာမှာကရုဏာနဲ့ပဲကြည်တယ်တို့ပြောတဲ့စကားပါလို့အဲ့လိုပြောတာလို့ဆိုတော့အော်စိတ်ထဲမှာမတိလို့ဒုက္ခရစရိယလမ်းမဆိုတာသူတို့ကိုယ်တိုင်လည်းပဲဟောငါလောက်မကျင့်ရဘူးအဲ့လောက်ထိလည်းမသိဘူးမသိတဲ့အတွက်ကြောင့်မို့လို့သူတို့ကဒုက္ခရစရိယပုံမှာမျောလင့်ချက်အကြီးနဲ့မျောလင့်နေတာဒုက္ခရစရိယကိုရပ်ပြတ်တဲ့ခါသူတို့စိတ်ထဲမှာအကြီးကျယ်ပြည့်နေတာတော့အမှန်ပါပဲ။မြတ်စွာဘုရားနားတယ်။ကရုဏာကြောင့်နားလည်နေတာတရားနာပေးတယ်။သူတို့ရဲ့ဒုက္ခကိုမြင်အောင်ကြည့်ရတော့နားလည်ပါ။ဒါကြောင့်ဒုက္ခနားလည်ဖို့သိကြည့်ကြည့်။ပြဿနာနားလည်ဖို့ကြည့်ကြည့်ပြဿနာခြေခံပြီးတော့တွေးတယ်ဝါဒပါဗုဒ္ဓဝါဒပြဿနာကိုနားလည်တာပြဿနာကိုသိတာဟုတ်တာဒုက္ခသစ္စာကိုသိတယ်လို့ခေါ်တယ်။တံခောပဏိတံဒုက္ခအရိယသစ္စာပရိညာ။တံခောပဏိတံဒုက္ခအရိယသစ္စာပရိညာတံ။ပြဿနာဆိုရင်သိရမယ်။ပြဿနာဆိုရင်သိပြီ။ဒီနေ့စကြာတယ်မာနဆိုတဲ့ negative emotion
မရှိတော့မြတ်စွာဘုရားကပင်စောကီတည်းအဲ့လိုပြောတာစိတ်ထဲမှာထိခိုက်မှုမရှိစိတ်ထဲမှာနာကျင်မှုမရှိငကိုကလေးကတန်ရာမရှိတဲ့လူစားရည်နဲ့လာပြလိုက်လို့ကဘာမှဖြစ်တော့စားရည်နဲ့ထိမဆက်တော့ကိုယ့်ရဲ့စိတ်ထဲမှာမာနအလုံးခဲနဲ့ရှိနေတဲ့ခြင်းမှာတခြားလူတွေပြောတာကိုယ့်ကိုမရွယ်တော့မှရွယ်တယ်လို့တခါတခါထင်တာအဲ့လိုနဲ့ကိုယ့်အကိုစိတ်တွေနာစိတ်တွေအပြက်ပါကတူးချင်းတူးချင်းပြန်ဆိုင်ကြတာပြန်ဆိုင်လို့ဖြစ်တဲ့စိတ်ဖြစ်စီမှုကိုဟာကိုအသေးလူတွေကလှုပ်ယူတဲ့ကိုဟာကိုဖန်တီးရတဲ့စိတ်ဖြစ်စီဘာဖြစ်လို့ဒီဟိုပြန်တဲ့နေရဘာဖြစ်လို့ပြန်ကြတာလဲဆိုလူတွေရဲ့ခရုဆိုင်မှုလူတွေရဲ့အာယုံစူးဆိုင်မှု attention ပေါ့အဲ့ဒီဟာကိုပြန်ယူကြတာဟုတ်ကဲ့ကလေးနှစ်ယောက်ရှိတယ်မိသားစုကလေးသုံးရှိတယ်မိသားစုဆန်းအမေရဲ့ဂယုဆန်းအမေရဲ့ attention ကိုတခါနဲ့လူတယ်လူပြီးတော့အားငယ်တဲ့တယောက်ပါပြောဆိုအမေကဘသူ့ကိုချစ်တယ်ငါ့ကိုတိတ်မချစ်ကမွန်တရီထားပြီးတော့လေးလာမိတဲ့လောက်ဆိုရင်အဲ့ဒီစိတ်တွေအကြီးဆုံးတရားနဲ့ဖြစ်နေတယ်။အားအကြီးဆုံးမလို့အမေရအငဲတွေလိုပဲစစ်တယ်။တချို့အိမ်ကအဲ့လိုမဟုတ်ဘူး။အငဲတွေအားငယ်တွေစစ်တယ်။အမေရဟိုအကြီးတရားကိုပဲစစ်တယ်။သားကြီးကိုပဲစစ်တယ်။အဲသမီးကြီးကိုပဲစစ်တယ်။အဲ့ဒါမျိုးတွေဖြစ်။တခါတခါကျတော့အလဲရတရားအားငယ်သူကအလဲကောင်းမှမဟုတ်လို့အမြဲတမ်းမိဘကကြော်ပြီးတော့ကြည့်အကြီးတယောက်အငယ်ဆုံးတယောက်အဲ့ဒါတွေကိုပို့ပြဆိုင်တယ်အလိုထင်ခံရတယ်။ဘာဖြစ်လို့လဲဆိုတော့သူတို့မောင်နှမချင်းနေစိတ်ထဲမှာလုံခြုံမှုမရှိလို့ဒီလိုပဲပြန်ဆိုင်ကြတာ။အဲ့လိုပြန်ဆိုင်တဲ့ဟာကိုမိဘမသိဘူးဆိုရင်တသက်လုံးအမေကငါ့ကိုငါအမားလောက်ငါ့ကိုလည်းမချစ်ဘူးငါညီလောက်ငါညီမလေးလည်းမချစ်ဘူးဆိုတဲ့စိတ်ကဝင်သွားတယ် trauma လုံးဖြစ်တယ်စနစ်ကပြန်ဆိုင်ခိုင်းတာကတော့စိုင်းမွေးကြည့်တယ်ဆိုရင်တင်းနေသုံးနေပြီးတယ်အတင်းနေသုံးမဲ့အဲချင်းမွန်တာပေါ့ကျန်တဲ့လူတွေကတော့ဒီစနစ်ကတင်းနဲ့တုံရတဲ့လူတွေကိုပဲဦးစားပေးတယ်သူတို့ကိုပဲမြင်တယ်ကျန်တဲ့လူတွေတော့တိတ်စနစ်ကတိတ်မမြင်တော့ထိတ်ဒီလောက်ကြီးအတိမမှန်ဖြစ်ဆိုင်မွေးဖြည်ပြီးတဲ့အခါမှာတင်းနဲ့တုံနေတဲ့အခါမှာဘသူကဘလောက်ရတယ်ဆိုတာအပတ်စဉ်အပတ်စဉ်နိုင်မှာကတ်တာဒါတဲ့စနစ်ကပြန်ဆိုင်ခိုင်းတယ်ပြီးကြတဲ့လာစားပြီးတော့ဘုံဘုံတရားဟောတဲ့အဲမှာထဲထဲပြီးတော့ပြောတာတော့ကမ္ဘာပေါ်မှာအပြော်ဆုံးနိုင်ငံတွေဖြစ်တဲ့ဖင်လန်နိုင်ငံတို့ဒိန်းမတ်နိုင်ငံတို့နော်ဝေးနိုင်ငံတို့ဆိုအကြောင်းမှမပြိုင်ကြအောင်ပြိုင်ဆန်းတဲ့စနစ်မထားအောင်တစ်နှစ်သုံးနှစ်မထားအောင်ဘာရရင်ဘာဆုပေးမယ်ဆိုဆုပေးတာလည်းမရှိဘူးဒါကြောင့်အခုဘုံတို့မြန်မာနိုင်ငံကျတော့ကလေးတွေသူတို့ကြိုးစားအောင်ဆိုရင်သူတို့အစိတ်ထဲကိုကြောက်စိတ်ထည့်ပြလိုက်တယ်။အဲ့ဒါကိုပြန်ဆန်းတဲ့စိတ်လို့ခေါ်တယ်။ဒီကလေးကခုတ်ကကလေးသူ့ရဲ့ตาမှာကြောက်လို့သူအဲ့ကြောက်စိတ်လေးရှိဒီကလေးကသူကြိုးစားတော့အဖေမင်းပြောရတာတက်တာ။ဆရာဆရာမလည်းပြောရတာတက်တာ။ဒါပေမဲ့ကြောက်စိတ်သူတို့ခေါင်းထဲသူတို့အုံနာထဲကိုကြောက်စိတ်ထည့်ပေးပြီးတော့ပြန်ဆန်းခိုင်းတာ။သူရဲ့ဘေးထွက်ဆိုကြိုး side effect ကဘာရှိတော့ကြောက်စိတ်ဆိုမှတော့ဒေါသလေးအမိမှသဘောတရား
say thêm mà lùm một chỗ mà nhớ nên đi đi à bây giờ mới mà xí thật chú anh cho mà bây giờ sự án này lại chỉ đủ mà nài lại mà chỉ xí quay tâm ari đi lâu ngay xin đi sự án xí án này thì lâu ngay được cha phụ đã u mà lang khen nà la đã ra sau thà la sau u sau thà la lẽ sẽ mi tuệ ra la ấy được luôn lâu điều contract giao dự đang cầm đang xem thấy đang xem đấy cầm mà bán lâu hả đúng số luôn đi lang của khen này này mà qua bê lô quality này khen bê mày bao lâu thu ông khen mày hấp dẫn gì thì đâu mày bao lâu trả mày ấy thì để bao lâu còn trả phố bê công nhân lại bê ăn lụt tiền giá phố công nhân lụt tiền giá suy ra cái là chi phí đó account số này sẽ tới tao số như vậy đó ăn lụt bê quên biết rồi tiền này công nhân đi tiêu này tiêu nên là mình chỉ này mình chịu này, tem mà mua đi phết toàn à, trả được mà phết toàn à, mà xưa này này là bao giờ đâu số, ô, ví dụ này này là xưa à, contract bên này mà thế nào bên này mà thôi, quên đi mình làm gì cái, cái process này gì, đa cái đó, xưa thì, à, vốn là để nhâm nhá khăn khám phẩm một lưu bè nè, môn hàn nè nè nè, a sô yà, tê tê, chi dù gà, chi dì sù rà nhu. Small government and big society, lô khó rà tà rô chú. A sô yà môn hàn nè, lô bà sinh ngà bù sông, a sô yà môn hàn nè nè. A tâu dì ế nè rà hô, a sô yà môn hàn nè. A sô yà môn hàn nhà hê, a tâu dì ế nhà rà. Khôn chá nhà rà, khôn chá. Ấy thì con cha nhà đấy hả, lấy bát này ăn, thả này ăn rồi, con đi nhà hay không? Lá xả hết mà, lá xả hết. Cú lần thứ mấy cả, muốn ăn để xuyên lá xả, cú lần thứ mấy cả tàu người nhà sư bảo muốn ăn lá cả đấy, giống toàn. Trên nhà tất đấy muốn ăn để xuyên lá cả, bố biết rồi nhỉ? Thả rồi. Sì quay lâu ngang xin để anh đi chào tụi chào ngã đi phong đồ đất tí đến thế sao anh rồi nè anh ấy mà năn sợ mà chị này nè khá chả nào system đi cụ thì xin đi cụ quên lên nhìn là một chị ổng dưới cơ lưu lưu bia anh khai nào ta xin đi cắt bia anh khai ở đây chẳng hạn là xây dựng ngôi nhà, anh nhà lắc hàng, mua nhà ở, qua chẳng nhà để khai trương, anh nhà lắc hàng mua nhà ông chẳng nhà để mà cao, lỗ khai gì, cái gì vậy, căn ta gì, chỉ là căn ta gì, nhị là căn ta gì, gì nào nữa căn ta gì, mỹ là căn ta gì. Sa sẽ tao sẽ à có ông khán đại sĩ, anh lúc khán đại sĩ đấy, chỉ chỉ có lưu đại nhà gia chứ này số, giang sơn gia làm gì, lưu lộc hải đấy mà, anh lúc sinh ngày khai này giang sơn khai mày, tổ u chính ngày này ngô gây ra giang sơn đấy, tổ bảo tổ bảo hòa đấy, ngô gây ra bao la đấy số. Giang sáng chân nè mana sạch manage lâu nắng bột bê sao bột ra sửa ra a tay area bột bột đi mãi giải mà bê nắng đê kim mà ti mana hô an đê gi mà bê ông hô mà mì đa sụ sụ nè bê lê mê ya nãy xem rồi đó,
အမျိုးဆိုရင်နေ့အမျိုးတွေကြီးပဲလာတယ်ပြီးတယ်ဆိုရင်နေ့မျိုးတွေကြီးပဲပေးရတယ်ငါမျိုးကြတော့ဘာမှမရအောင်ဒါဆက်ပြီးတော့ပြိုင်လာဆက်ပြီးတော့ပြိုင်လာဒါမျိုးတွေကဆက်အဲ့တော့ပြိုင်ဆိုင်တဲ့မာနနဲ့ပြိုင်ဆိုင်တဲ့စိတ်နဲ့ပြိုင်ဆိုင်တဲ့အာယုံနဲ့အဲ့လိုနေတယ်ဆိုရင်တော့တူနဲ့တူဆက်ဆံပြောဆိုတဲ့နေရာမှာတယောက်ကိုတယောက်မလျှော့ပေးဖို့ compromise လုပ်ဖို့လည်းခဲအလျှော့နည်းနည်းလေးပေးလိုက်ရင်ကိုကအများကြီးရှုံးတယ်ဆိုပြီး60ပိုကြီးလာ60ပိုကြီးလာတော့မလျှော့ပေးခြင်းမလျှော့ပေးခြင်းပို့ပြီးတော့တင်းတင်းတယ်နှစ်ဖက်စလုံးမလျှော့ခြင်းအဲ့ဒါမျိုးတွေဖြစ်တန်လျာအဲ့နာမှာနေလေဒါကြောင့်မာနရဲ့ဆူဂျိုးကိုမြင်ပြီးတော့မာနရဲ့ဆူဂျိုးကိုမြင်ပြီးတော့ရှ िख ောပူဇော်ဘုမျိုးမန်လျှော့မာနကိုလျှော့တယ်အလေးချင်းလောက်တာဘုံဘုံတို့ဖျားကြတော့တယ်ဆိုတာဥဒုံချင်းချတယ်ကိုယ့်ရဲ့status ကိုရှော့လိုက်တာဗုဒ္ဓမြတ်စွာဘုရားရဲ့ဂုဏ်တော်ကိုအလေးထားတာခါရဝဆိုတာတခြားပုဂ္ဂိုလ်ရဲ့အရည်အသွေးကိုအရေးထားတာနိဝါဒဆိုတာကကိုယ့်ရဲ့အရည်အသွေးကိုလေမထွားတာမကြွားတာခါရဝကတခြားလူရဲ့အရည်အသွေးကိုအာယုံပြုတယ်နိဝါဒကတော့ကိုယ့်ရဲ့အရည်အသွေးကိုအာယုံပြုသူများရဲ့ကောင်းွက်တူအကြီးတွေးဒီအကြီးချင်းတွေကိုအာရုံပြုတဲ့အခါမှာတို့ရဲ့အကြီးတွေးကိုအလေးထားပါမြင်အောင်ကြည့်ပါတည်တည်လေးလည်းအလေးထားပါကမ္ဘောဒီးယားနိုင်ငံတီဟာနုမင်းသားတည်ရင်အတူဘဲဘဲသွားသွားဒီပြင်ကတော့မာနမရှိဘူးဆိုတာနာမည်ကြီးကုရမရှိတော့ပါသူနိုင်ငံကနိုင်ငံကြီးအတက်ချအရန်ညာဒါပေမဲ့သူကအငြင်းရမ်းပဲအလုံးချုံတယ်သူကိုကြီးအရန်လုံးချုံသူကွန်မြူနီမဟုတ်ပေမဲ့ကွန်မြူနီနိုင်ငံတရုတ်ပြည်တို့မြောက်ကိုရီးယားတို့သူလိုအပ်ရင်ဆေးတွေခုပြီသူရဲ့ဘုံမလို့ကြားတဲ့ဒရီလင်ကနိုင်ငံမှာနေတော့ကြားတဲ့ဟာတွေကတော့ပါတယ်သူဒီလင်းကနိုင်ငံဆွဲတော်သွားဖူးတယ်ဖူးပြီးတော့ကိုလာမိုပြန်တော့မယ်ဆိုတော့ तू မသိဘူးပဲချင်းပြန်လို့ဆို तू တနည်းပြီးတနည်းဆက်ပြီးတော့သွားနေဖို့မသူထင်ကန်ဒီမျိုးကိုထွက်လာပြီးတော့ပေရတနည်းဆိုတိုက်လို့ရှိနေအဲ့ညာကိုကြော်အဲ့နာမဟောရောဂါပြီးတော့ဥယင်ရှိတယ်သူတို့နိုင်ငံကိုကြောင်းသွားတဲ့ခေါင်းဆောင်နိုင်တိပင်းတိပင်းစိုက်ထားတယ်နည်းဘုချုံဆန်းတို့စိုက်ထားတယ်တိပင်းတိလည်းရှိတယ်လို့ပြောဘုံတော့အဲ့ဒီဥယင်နဲ့ရောက်ခဲ့ပြီမယ်အဲ့တိပင်းတို့တိပင်းစီမကြည့်ခဲ့ရသူရပါစက်တော့မဟာမိတ်တဲ့စစ်ဌာနချုပ်ထားတယ်နည်းအဲ့ဒီနေပြီးတော့ကြော်လာပြီးအော်ဒရာကိုကြော်ရတဲ့ခါကျမှကိုလာမိုဘက်ကိုပြန်နေပြီဆိုသူထရီယာအဲ့ဒါနဲ့ကျွန်တော်ကိုပြန်ပို့ပေးပါအောင်နဲ့ဒီရောခပေးတာဥယျာဉ်ဘာဖြစ်လို့လုံးဆိုအဲ့ဒီမှာရှိတဲ့ဝန်ထမ်းတွေကတော့ကျေးဇူးမတင်ရသူမနှုတ်ဆက်သူကအောက်ခြေကလူတွေအထိစင်းရလက်ဆွဲနှုတ်ဆက်အင်္ဂလိပ်ပင်မနဲ့ဘာကွာအင်္ဂလိပ်ပင်မကတာမန်လူတွေရဲ့လက်ကိုဆွဲမယ်ဆိုရင်သူကလက်ကြည့်ဖို့ပြီးတော့မှဆွဲသူလက်ကိုဒီတိုင်းသွားပြီးတော့ကန်လို့မရတီယန်တို့မင်းသားဆိုတော့ဒီလိုမဟုတ်မာနာခြင်းမာနာရဲ့ဒီမာနာရှိတယ်နဲ့မရှိတာချင်းကွာလားပြောပါ
မာနမရှိပုဂ္ဂိုလ်ကြတော့သူများတွေသူ့ကိုစော်ကားတော့မှသူ့မာနကိုမထိခိုင်ဘူး။ဘာလို့မထိခိုင်လဲ။ထိခိုင်เสียမာနမှမရှိဘူး။ထိခိုင်เสียမာနမှမထားဘူး။သူ့ကိုသူလည်းပဲတိမ်ငယ်လို့မယူဆဘူး။သူများသူ့ကိုဆဲတာ။သူ့တံပိုးကြောက်သွားလို့သူမယူဆဘူး။မြတ်စွာဘုရားနဲ့ရှင်အာနန္ဒဆုံးခံကြတယ်။လူတွေလိုက်ပြီးတော့တစ်ချိန်မှာဒီအဲဒီလိုမျိုးတယ်မှာဗုဒ္ဓဘာသာမဟုတ်တဲ့ပုဂ္ဂိုလ်တွေမြတ်စွာဘုရားအဲ့မှာနေတာဟုတ်တယ်ရာဇုံမှာတရေလုံးတာမြတ်စွာဘုရားကဘာသာကြီးစခေါင်းဆောင်ထဲမှာဆိုရင်အသက်ကလည်းငယ်အသက်ငယ်ငယ်ကုန်ရှိတဲ့ခါကျတော့ပေါ့ပြည့်လာအရန်ကျအဲ့တော့မကြည်နဲ့တဲ့ကြောက်စိတ်ဝင်တဲ့ပုဂ္ဂိုလ်တွေကမနေနဲ့အောင်လုပ်တာပေါ့အဆွမ်းခံကြွားတာကြွားသွားတဲ့ခါနောက်နေပြီးတော့မော့ခေါ်တာလိုက်ပြီးတော့ဟာတိုက်တာတော့ကိုယ်တော့ဟာတော်ကောင်းយ៉ាងဆောင်ပြီးတရားလို့တကယ်မရှိပါဘူးတကယ်လည်းတရားမရဘာညာအဲ့လိုမျိုးတွေရှောက်ပြီးတော့ဟာတယ်ရှောက်ပြီးတော့ပြော Harris လို့တဲ့ခေါ်တော့မြတ်စွာဘုရားကသူတို့အဲ့လိုပြောတယ်သူရဲ့ဂုံတဲ့ခံကြတယ်လို့စိတ်ထဲမှာလုံးဝမခံစားဘူးသူမာနမှမရှိတာထိစရာမာနမရှိတော့ထိခဲ့ကြမှာအဲ့ချင်မြတ်စွာဘုရားစိတ်ထဲမှာဘာပဲရှိနေလဲအဲ့လိုလာပြောတဲ့လူတွေဒုက္ခကိုပဲကြည့်ဩသူတို့မှာစိတ်ထဲမှာကြောက်စိတ်ကြောင့်ကြောက်စိတ်ဆိုရယ်ကြောက်စိတ်ရဲ့နှိမ့်ဆက်လို့အဲ့ဒီဒုက္ခနဲ့ဒီလိုအရလာပြီးတော့ပြောနေတာသူတို့ဝစီကံအပြုမှုကိုကြားတဲ့အခါမှာအဲ့ဝစီကံနောက်မှာသူတို့စိတ်ထဲမှာဘာရှိတော့မနှောကန်နေမှာဘာဒုက္ခခံစဲနေလဲအဲ့ဒီဟာလေးကိုမြတ်စွာဘုရားကလမ်းပြီးတော့ကြည့်လိုက်ကြည့်ရခါကျတော့အဲ့လူတွေကြောက်စိတ်ဆိုတဲ့ဒေါသသူတို့သူတို့မြတ်စွာဘုရားနဲ့လာကြလို့နိုင်နေဆိုတဲ့မာနအဲ့ရလေးရှိအဲ့ဒါကြောင့်မြတ်စွာဘုရားကအဲ့ဒီဖြည့်စည်တဲ့အပြုမှုတွေဖြည့်စည်စင်တဲ့ပြုမှုတွေဖြစ်ပေါ်လာအရှင်အာနန္ဒာတော့တော်ရမှာဖြစ်တယ်ဆိုတော့ဟုတ်တယ်အဲ့လူတွေကိုမုန်းတဲ့စိတ်မဖြစ်ပေမဲ့စိတ်ထဲမှာမအီမတာမတက်မတာဖြစ်တဲ့စိတ်အဲ့စိတ်ရတော့ဖြစ်တယ်အဲ့ဒါမြတ်စွာဘုရားကိုရှောက်တယ်မြတ်စွာဘုရားဒီလိုရချနေတာဒါလိုဆုံးခံရအောင်ဒီလူတွေကဒီလိုလာနောက်ရက်အာနန္ဒာပြဲသွားမှာတော့ဟုတ်ပဲယွမ်းသွားမှာပေါ့ဗျာအဲ့ယွမ်းလူတွေဒီတိုင်းဆက်လို့ရင်နံပါတ်လုံးနောက်တူရသွားမှာပေါ့ကွာအဲ့ဒီတတိယယူအောင်ပြုလို့ရင်နံပါတ်လုံးနောက်သုတ္ထတရားဆက်သူကစိတ်ထဲမှာပူလောင်နေတာအဲ့ဒါနဲ့အာနန္ဒာလောကကြီးအမြဲတမ်းကြောင်းလဲနေတီလူတွေကဲ့ရဲ့တာလည်းဘခုနည်းမကြောင်းအဲ့ဒါပဲမြန်မာလူပြောကြတာကဲ့ရဲ့ခုနည်းရဲ့ရှင်မွန်ခုနည်းကြောင်းလဲမှုဆိုတဲ့အနိစ္စသဘောအဲ့ဒီအနိစ္စသဘောရဲ့အလှပမြင်တဲ့အခါကျတော့ဒီလူတွေဒီလို negative တွေပြောတာလည်းသူအများအားမပြောနိုင်တော့ဘူးအနိစ္စကိုမြင်ပြီးတော့ကိုယ့်ကိုအားပေးကြောင်းလဲမှုကိုမြင်ပြီးတော့အားပေးစနစ်ထဲမှာပြန်ဆိုင်မှုမရှိနဲ့မထားနဲ့ဆိုရလဲသူကလုံလုံလျာလျာကင်းဝခဲ့ပြန်ဆိုင်တဲ့နိုင်ငံတွေဟာပထမအပန်းကြောင်းမှာမပြန်ဆိုင်နဲ့အဲဒီမှာနိုင်ငံဆိုအသက်6နှစ်နဲ့16နှစ်ထိကျောင်းမှာမပြန်ဆိုင်ရင်ခံရုံနဲ့မကောင်တပတ်ကိုတစ်ချိန်တပတ်ကိုတစ်နာရီပြဿနာအကြောင်းဝိုင်းပြီးဆွေးနွေးကြတယ်အတန်းနဲ့ပြဿနာဆိုတာဟိုချင်းခိုက်တဲ့ပြဿနာလားမိုးမရွာတဲ့ပြဿနာလားအမိုက်တွေများတဲ့ပြဿနာလားအတန်းဆူတဲ့ပြဿနာလားကျောင်းမှာအဲ့ဒီထားတာယူဘေးဖြစ်နေစီးမရှိကမ်းမရှိထားတဲ့ပြဿနာပါပြတပတ်ကိုပြဿနာကိုဝိုင်းပြီးဆွေးနွေးကြတယ်ဆွေးနွေးတဲ့နေရာမှာလူတိုင်းလူတိုင်း
ပြောခွင့်ရအောင် participate လုပ်ခွင့်ရအောင်အဲ့ဒါဆရာဆရာမတွေလုပ်ပေးတယ်အဲ့လိုလုပ်ပေးတဲ့အခါကျတော့လူတိုင်းကငါအတိမတ်ပြုခံရတယ်ဆိုတဲ့စိတ်တွေပဲအာမင်းတော့ဆယ်နှစ်လုံးလုံးအဲ့လိုလုပ်ပေးတဲ့အခါကျတော့ဩသူများလည်းငါရဲ့အငြင်းကိုနားထောင်တယ်မေးတယ်ငါလည်းသူများရဲ့အငြင်းကိုနားထောင်မယ်ဆို6နှစ်တန်းကြာစပြီးတော့တင်လာတဲ့အခါကျတော့အမြင်ချင်းမတူပေမဲ့ထိုင်ပြီးတော့ဒေါသမဖြစ်ပဲနဲ့ဆွေးနွေးနေတယ်။ဒါဗုဒ္ဓဘာသာနဲ့မဟုတ်ဘူး။ပကံရာဆွေနဲ့ပတ်သက်ပြီးတော့သဘောမတူဘူး။ဆွေးနွေးတဲ့အခါမှာပါထမ်းပြီးတော့ပြောရတယ်။ပကံရာဆွေထုတ်ထမ်းပြီးတော့ပြောရတယ်။ထုတ်ထမ်းပြီးတော့ပြောဆိုကိုကလည်းကြောက်လို့အဲ့လိုငါပြောတာကိုလက်မခံဘူးကိုထုံးနေရိုက်မယ်ဆိုတော့ဟိုလူကလည်းပဲကြောက်လို့လက်ခံရမယ် तू ကဒုတ်နဲ့ဒုတ်ခံပြီးတော့ပြောရဆိုရင် तू version ကိုလည်းလက်ခံဒါပေမဲ့နှစ်ယောက်စလုံးဒုတ်ခံဘယ်လိုလုပ်မှာဆက်မဆွနေနိုင်တော့ရိုက်နေရိုက်မယ်မရိုက်နေပဲအဲ့မှာတယ်မကြည်မလဲမအီမလဲအဲ့ပြဿနာကိုအဲ့မှာထားခဲ့အဲ့ဒီလိုပုံစံမျိုးနဲ့ဒေါသကြီးတဲ့လူတွေမာနကြီးတဲ့လူတွေတူချင်းရံကြီးတာရောစနစ်အရာကြီးတာရောမာနကိုတူချင်းရံအားပေးတာရောစနစ်ရံအားပေးတာရောအဲ့လိုမျိုးရှိတဲ့အခါမှာဆွေးနွေးတာသူကြည်ကြည်လဲလဲပြဿနာမရှိရင်ကြည်လဲဆွေးနွေးနိုင်ဖို့ဆိုအရင်ခဲမှာကာလေနဓမ္မသာကိစ္စဘုံမလို့အလွတ်လဲကျက်တာပဲဆိုလဲဆိုတာပဲတင်းစားထဲမှာလည်းခဏရေးထည့်တာဒါပေမဲ့ဆွေးနွေးဖို့ဆိုတာ anger management တော့ဒါမထိနိုင်တဲ့ပုဂ္ဂိုလ်မာနအရင်ကြီးတဲ့ပုဂ္ဂိုလ်ဆွေးနွေးဖို့ကခိုင်းပါပဲမိသားစုထဲမှာတော့မှကြီးကြီးလဲလဲဆွေးနွေးတဲ့အလေးချင်းလုပ်မထားဘူးဆိုရင်ဒီလိုပဲဆွေးနွေးတာမလွယ်ဘူးအသက်ကြီးတဲ့ပုဂ္ဂိုလ်ကပို့ပြီးတော့အာဏာရှိတာမျိုးပညာပို့ပြီးတော့တက်တဲ့ပုဂ္ဂိုလ်အာဏာရှိတာမျိုးဝင်ွေပို့ပြီးတော့ရှာနေတဲ့ပုဂ္ဂိုလ်ကပို့ပြီးတော့အာဏာရှိတာမျိုးအဲ့ဒါမျိုးကျန်တဲ့လူတွေကတိမ်ငယ်တဲ့စိတ်ဖြစ်လူတိုင်းလူတိုင်းအတိတ်မှပြုတ်ခြင်းအတိတ်မှပြုတ်ခံတယ်ဘာဖြစ်လို့လဲအတိတ်မှမပြုတ်ရင်ဒီအိုင်းထဲမှာငါမပါဘူးလို့စိတ်ထဲမှာခံစားငါ့ကိုကျင်ဖယ်ထားတယ်ဒီလိုခံစားအဲ့လိုကျင်ဖယ်ထားရင်စိတ်ထဲမှာမလုံခြုံဘူးအများနဲ့နေပေမဲ့စိတ်ထဲမှာအထီးကျန်တယ်လို့ခံစားရတယ်တရားလည်းနည်းနည်းလေးရှင်းသွားပြီဒါနဲ့ဒီနေ့ကျန်ရလား9ရက်နေ့အခြေဥတော်ရှင်မိုင်းဖုံးဆရာရဲ့မွေးနေ့ဆရာတော်ရဲ့ဩဃာတအကြောင်းလေးအကျဉ်းပြောပြလိုက်ဆရာတော်ရဲ့ဩဃာတကိုပါဠိလိုဆိုပါတယ်လေဝလီကြီးကဆရာတော်ရဲ့မြစ်တာလေလူတိုင်းရရှိချင်အောင်ဝန္ဒံမိပန္တိတပ္ပံအပရာဒံကမထမိပန္တိမယကတံပုံညာသာမိနအနုမောတိတပ္ပံသာမိနကတံပုံညာမရှန်တာတပံသာဓုသာဓုအနုမောဓာမိဝန္ဒမိပန္တိသာဓုခေါ်လိုက်အတိတ်ပဲ၃ပိုင်းရှိပါတယ်ဝန္ဒမိပန္တိတပံအပရာဌံကမထမိပန္တိဆိုရယ်တပိတော့ရဲ့အဖြစ်ကိုတပိတော့ဝင်ချပါတယ်တပိတော့အဖြစ်ကိုလက်ခံပေးပါတိဟံကတူကရောတဲ့ဩကာသအဲ့လိုပြောတဲ့ပုဂ္ဂိုလ်ကသူမာနလျှော့ပြီးတာသူအဖြစ်ကိုသူမြင်နေဆိုတာတာကအာနေတဲ့ပုဂ္ဂိုလ်အာငဲ့တဲ့ပုဂ္ဂိုလ်တတ္တိမရှိတဲ့ပုဂ္ဂိုလ်အလုံးမဟုတ်ဘူးကိုယ့်ရဲ့အဖြစ်ကိုသူတို့ဘာစီမံပြောပြရဲဆိုတာဝန်ခံရဲဆိုတာဒါတကယ်တာဝန်တိတာဝန်ရှိတာဝန်ခံရဲတဲ့ပုဂ္ဂိုလ်တကယ်တတ္တိရှိတဲ့ပုဂ္ဂိုလ်ဒုတိယအကြောအဲ့ဒီလိုတတ်သိရှိအောင်ဆိုရင်
Chira bao chia maro. The fact of koye, chuin check with the GM, not the fact of koye, choza mu amimu with the GM. Maya katambonya, tamina, no modi dama. The viroka, kaunari, tari tari, lo tari tari, taru hova, no modi nafima. Oka tarema tari pari, mudi dama. ကိုယ်အတွက်ပဲအဲ့လိုပြောရဲဆိုရင်ကိုယ်ကမာနကြီးတတ်ပြန်တယ်။ဘာဖြစ်ဆိုငါပါနေတာ။အဲ့ဒါကြောင့်တစ်ဖက်သားနဲ့ကောင်းကွက်ကိုလည်းကြည့်။ကြည့်တယ်နဲ့အဲ့ဒါပါဆို။ဒါမိနာကတံပုံညာမရှန်တာတာပါ။အရှင်ဘုရားကဒါမှမဟုတ်တစ်ဖက်သားအဖေကိုကတော့ရစဉ်ဖေဖေကလုပ်တယ်။ဟိုစူးစမ်းမှုတွေအောင်မြင်မှုတွေ။ တကယ်ကျင်းတဲ့ငယ်ချင်းကကြိုးစားတယ်ကြိုးစားမှုတွေအောင်မြင်မှုတွေအဲ့ဒါလည်းပြောပြပါရှယ်လုပ်ပါအဲ့တော့ကိုယ့်ရဲ့အောင်မြင်မှုကိုလည်းပဲစေဝင်စားတယ်တခြားလူရဲ့စိတ်အောင်မြင်မှုကိုစိတ်နဲ့သူကဘယ်လန့်ဖြစ်သွားတယ်ညီညာတာအစ္စတံဝဘဟိတံဝအစ္စတဘဟိတံဝတတိပဋ္ဌာန်စုတောက်ခေါ့ကြည့်တယ်ဆိုရင်ကိုတောက်ခေါ့ကြည့်တယ်တခြားလူတောက်ခေါ့ကြည့်တယ် မလုံချုံတဲ့စိတ်ဆိုရင်ကိုမလုံချုံတဲ့စိတ်ကိုကြည့်တယ်အဲ့လိုမြပြီးတော့ကြည့်တယ်ဆိုရင်အဲ့ဒီမလုံချုံတဲ့စိတ်ကတည်တဲ့တဏှာကိုမရှိဘူးသူ break out နေအဲ့တော့အချက်အနေနဲ့ဆိုသုံးချက်ရှိတယ်ပထမတစ်ချက်ကဒီချွင်းချက်ရှိတဲ့ကအပြစ်ရှိတဲ့ခါမှာအဲ့ဒီအပြစ်နောက်ကိုလိုက်လာမယ်ဒုက္ခကိုမြင်ပြီးတော့ကိုယ့်ကိုတဏှာအဲ့တဏှာရဲ့စိတ်နဲ့ တဏှာရဲ့စိတ်နဲ့ဖြစ်ပေါ်လာတဲ့တတ္တိအဲ့တတ္တိနဲ့ကိုယ့်ရဲ့အပြစ်ကိုကိုယ်ပေါ်ခံတယ်ကရုဏာရှိတယ်ဒုတိယချက်ကပို့ကိုယုံကြည်မှုပြတယ်နေပြီးတော့ဒါတွေဒါကောင်းတာတွေလုပ်ထားတယ်ဒါတွေကိုကိုယ့်ရဲ့ဆရာသမားဘုန်းကြီးဆိုရင်လည်းဒီဒါတွေကိုတပည့်တော်ရှောက်ပါတယ်အမေဆိုရင်လည်းဟိုသားအမေကိုပြောရဲဆိုရင်အမေသားကဒါတွေလုပ်ခိုင်းတိုင်းစူးစမ်းခဲ့တယ် အမေဝန်တာပါအမေခုံကြည့်ပါလင်မယားချင်းနေတယ်ဒီလိုပြောနေနောက်ဆုံးတစ်ခုကတခြားလူကောင်းတာလုပ်တဲ့အောင်မြင်အောင်ကြည့်ပါမြင်ကြည့်ရအဲ့ဒီနီးနေလို့ရဆိုရင်မာနကအလိုလိုကြာသွားတဲ့အုတ်ထိန်နေတယ်အရိယာမဖြစ်လို့မပယ်နိုင်သေးတယ်နော်မှာဒီမာနကအရန်ကြီးဒုက္ခမပေး ဉာဏ်ဉာဏ်ပြောမယ်ဆိုရင်မိုင်းဖုံးဆရာတော့ရေပါဠိလိုရွတ်ရွတ်ဆိုတဲ့ဩဃာသကရုဏာနဲ့မုဒိတာကိုခြေခံကရုဏာဆိုတာကပြတနာကိုကြည့်ပြီးတော့တဏှာနဲ့စိတ်ဖြစ်ပေါ်တာကိုယ်တဏှာနဲ့သူများနဲ့တဏှာမုဒိတာဆိုတာတော့ကောင်းကွက်တွေကိုမြင်အောင်ကြည့်ကိုယ်ရဲ့ကောင်းကွက်သူများရဲ့ကောင်းကွက်ဒီနေရာလေးမှာစိတ်ဝင်စားစရာကောင်းတာတော့ တခြားလူရဲ့ကောင်းကွက်ကိုပဲကြည့်ဆိုကွက်ကိုမကြည့်တော့ကျွန်တော်ကတည်ပြီးရှိတဲ့ဒါဝန်ခံမှာခင်ဗျားလည်းအဲ့တည်ရှိတယ်ခင်ဗျားလည်းဝန်ခံပါဆိုအဲ့လိုမပြောဘူးအဲ့လိုပြောရင်ထရမ်းစစ်တယ်သူကပြန်ဆိုင်တဲ့စိတ်နဲ့လုံနေတာကိုမာနပဲမာနတဲ့ပဲပြန်ဝင်ပါဒါကြောင့်တရားနာဘေးသမြတ် ဩကအတ္တကရောကျွေးစိတ်ထံဆိုတာကသူပဲကိုယ်ပဲကြည်တတ်တဲ့စိတ်တယ်ပြတနာကိုကြည်ပြီးတော့ကရုဏာဖြစ်တတ်တဲ့စိတ်တယ်ခေါင်းနိုင်ကြည်ပြီးတော့သူများခေါင်းနိုင်ကိုယ်ခေါင်းနိုင်ကြည်ပြီးတော့မုဒိတာဖြစ်တဲ့စိတ်တယ်အဲ့ဒီလိုစိတ်တတ်တွေရှိရင်မာနတရားကခေါင်းသိမ့်မထောင်း အချင်းချင်းအတူတူလှုပ်လှုပ်တာအစဉ်ပြေတယ်မိသားစုနဲ့နေတာနေနဲ့နေတာအစဉ်ပြေတယ်ဒီလိုလားရှေးမှာရှေးလျားတဲ့လမ်းမှိုက်တဲ့အတူတူနေတာပြဿနာမရှိဘူးအချင်းချင်းအတိမတ်ကြည့်ကြလို့အာမြင်မှုတွေအတိမတ်ကြည့်ကြအဲ့ဒါကြောင့်ဒီလမ်းထဲမှာနေရတာစိတ်ထဲမှာလုံခြုံလည်းလို့ခံစားလူတိုင်းလူတိုင်းကိုယ်အသိ လူတိုင်းလူတိုင်းကကိုယ့်ရဲ့အောင်မြင်မှုကိုအတိမတ်ပြုကိုတည်ရှိနေတာအတိမတ်ပြုတယ်လို့စိတ်ထဲမှာခံစား
အဲ့လိုလုပ်တဲ့အခါမှာစိတ်ထဲကနေစင်နေစင်တစ်မိနစ်နှစ်မိနစ်အဲ့လိုအချိန်လေးပေးပြီးတော့တွေးတာဒါကဝိစဒါကမနောကလူချင်းတွေးတဲ့အခါမှာပတ်စပ်နဲ့ပြောပြအောင်ပြောတာမရှိဘူးဂျပန်လူမျိုးတွေလမ်းလျှောက်တယ်ဆိုရင်တည်းကတော့သွားပြီးတော့တိုက်မိတယ်ဘာမှမပြောသေးဘူးခတောင်းပန်းတောင်းပန်းဟိုဘက်ကလည်းတောင်းပန်းဒီဘက်လည်းတောင်းပန်းဘသူမှမမသိဘူးတောင်းပန်းကောင်းမောင်းတဲ့ခါလည်းပဲသူ့လမ်းကိုကိုကသွားမိတယ်လားကိုလမ်းသူလာပြီးဝင်မိတာမသိသေးဘူးအဲ့နဲ့ accident တစ်ခုဖြစ်ပြီဆိုရင်တောင်းပန်းတောင်းပန်းစိတ်ပိုင်းဆိုင်ရာမှာရင့်မာတာကိုပြောပါတယ်ဘုံတောင်းတကြောင်တွဲရကြောင်တကြောင်အရန်ကိုညင်ညွတ်တယ်လို့ပြောတယ်ဘာလို့ညင်ညွတ်တော့ဆိုတော့အများကတောင်းပန်နေတာအဲ့တည်းရလာတဲ့ခါမှာတပည့်တော်စီမံချင်ဖို့တာတောင်းပန်ပါတယ်ဒီလိုစီမံရာသီဥတုပူတာတောင်းပန်ပါတယ်အဝေးမှာသွားပြီးတော့မကြိုးနိုင်တာတောင်းပန်ပါတယ်တောင်းပန်စရာတွေပဲလာပြီးတော့ဟိုတွေးပြီးတော့အဲ့တယ်နဲ့စကားပြောတာအချင်းချင်းလည်းအဲ့လိုပဲပြောတာရှိကောအတင်းကဟိုအော်ဂန်ကကရော့ကျိုးရဲ့စိတ်တန်းနဲ့နေတယ်လို့ပြောမှာအဲ့တခါမှရမ်းမဖြစ်ရှိကောဘူးသောပုံမြောင်းမှန်လျှော့စိတ်တန်းနဲ့တရားနာပေးတယ်တူချင်းနေနေရောမိသားစုနေနေရောရက်ခွဲနေနေရောတိုင်းပြည်နေနေရောဒီစိတ်ဓာတ်နဲ့နေနိုင်ပြီးတော့အချင်းချင်းအေးတူဖို့မြရှိပြီးတခါလာကိုယ်နဲ့သူ့ကိုညီသူ့နဲ့ကိုယ့်ကိုညီမေတ္တာတရားတွေမေတ္တာအတွေးနဲ့တယောက်ချောင်းတယောက်ပြေမေတ္တာဝစီကနဲ့မေတ္တာအပြောနဲ့တရားနဲ့တရားပြောဆိုဆက်ဆံမေတ္တာအပြုမူကာယကံနဲ့တရားကိုတရားဆက်ဆံပြောဆိုနိုင်ပြီးတကံကိုချမ်းသာစိတ်ချမ်းသာမှုကိုလူတိုင်းရရှိနိုင်ကြပါစေကိုတွင်ကိုပါအိမ်တွင်အိမ်ပါကြည်တွင်ကြည်ပါအစင်းမင်းနဲ့သာသနာပြုနိုင်ကြတဲ့ပါရမီရှင်များဖြစ်ကြပါစေသာဓုသာဓုသာဓုခန္ဓာစီစဉ်ရမာတိလူတော်ငွေများနှင့်လောကမှာလူတော်ငွေများစက္ကလူတန်းချင်းဖြစ်ပါ